ကျောင်းမင်းမျိုးနယ်မှာမြန်မာစစ်တပ်နဲ့ TNA တို့တိုက်ပွဲဖြစ်ပွားပြီးမြန်မာစစ်တပ်ဘက်က15ဦးကြာဆုံးတဲ့တဲ့င်းကိုတင်ဆက်ပေးမှာဖြစ်ပါတယ်2023ခုနှစ်မနေ့ကဖေဖော်ဝါရီလ20ရက်နေ့မနေ့9နာရီခွဲချိန်မှာတအံ့ပြည်နယ်တပ်မဟာနှင့်စစ်ဒေသနန်းဆန်ခရိုင်ကျောင်းမင်းမျိုးနယ်မှာမြန်မာစစ်တပ်နဲ့တအံ့မျိုးသားလူမျိုးရေးတပ်မတော် TNA တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်နန်းခုံကျေးရွာနဲ့လမ်းဆောင်ကျေးရွာအနီးမှာရှိတဲ့တအံ့မျိုးသားလူမျိုးရေးတပ်မတော် TNA စခန်းရှိတဲ့တကုန်းကိုမြန်မာစစ်တပ်လက်အောက်ခံလာရှုအခြေစိုက်စကခ16ခလာရ68ကအင်အား60နဲ့ထိုးစစ်ဆင်တိုက်ခိုက်လာတာကြောင့် TNA ဘက်ကပြန်လည်ပြစ်ခတ်ရင်တိုက်ပွဲဖြစ်ပွားခဲ့တာပါတိုက်ပွဲဖြစ်ပွားနေစဉ်နိုင်ဝဲအကြမှာမြန်မာစစ်တပ်ဘက်ကတိုက်လျင်ဒစီဟိုက်စကီဒစီနဲ့လာရောက်ပြစ်ခတ်ခဲ့ပါတယ်ဒါအပြင်လက်နက်ကြီးနဲ့ပါဇက်တိုက်ပစ်ကိုတိုက်ခိုက်ခဲ့ပါတယ်အဲ့ဒီတိုက်ပွဲမှာမနက်9နာရီခွဲကနေ9နာရီ45အထိနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးတော့10နာရီမှာတိုက်ပွဲပြီးဆုံးသွားပါတယ်မြန်မာစစ်တပ်ကထိုးစစ်ဆင်တိုက်ခိုက်လာတာကြောင့်ဖြစ်ပွားခဲ့တဲ့အဲ့ဒီတိုက်ပွဲအတွင်းမှာမြန်မာစစ်စီကနေတနက်နှစ်လက်ဆက်တနက်တစ်လက် RPG တစ်လက်လက်ပစ်ပုံးနဲ့စစ်အသုံးဆောင်ပစ္စည်းတွေတင်စီရမိခဲ့ပါတယ်။ဒါ့အပြင်2နာရီကျော်ကြာပြင်းထန်ခဲ့တဲ့အဲ့ဒီတိုက်ပွဲအတွင်းမှာမြန်မာစစ်တပ်ဘက်က15ဦးကြာဆုံးပြီး5ဦးဒဏ်ရာရရှိခဲ့ပါတယ်။တိုက်ပွဲဖြစ်ပွားတဲ့အတွက်ကြောင့်မြန်မာစစ်တပ်ရဲ့ရန်တမ်းပစ်ခတ်တဲ့လက်နက်ကြီးကြောင့်ပန်ဝိုးကြီးကျေးရွာမှာရှိတဲ့နေအိမ်နှလုံးလဲလက်နက်ကြီးထိမှန်ပစ်စီခဲ့ပါတယ်။လက်ရှိအချိန်ထိမြန်မာစစ်တပ်ဘက်ကနန်းခုံကျေးရွာမှာဆက်လက်တပ်ဆွဲထားတဲ့အတွက်ကြောင့်တိုက်ပွဲဆက်လက်ဖြစ်ပွားမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်။